How to build a successful business or account in a seminar canna go breathe and now Yagu desabidom have a pipari. Dini, I hope your way canna masolushi, you know, see our Uta jaw line smart, see our lintanyo, see our willing hene, see our one thing tondo ama, bowing be your hobby, your sunny be dojama with pipari. See why you say about when Saja to Miatu, Dini, canagani, but who do that do it to Miasa or Yashi's in my pitetra, along my selections are able to pick out in my shin. ပရိသတ်များရှင် UMFCCI မှာကျင်းပပြုလုပ်ခဲ့တဲ့ How to build a successful business council နဲ့ seminar အခမ်းအနားကိုတော့ Fame Education Center ကဦးစီးဆောင်ရွက်ခဲ့ပြီး လုပ်ငန်းရှင်များ business ကိုအောင်မြင်အောင်တည်ဆောက်လိုသူများ business နဲ့ပတ်သက်ပြီးလေ့လာလိုသူများအတွက် အထောက်အကူကောင်းများရရှိရန်ကျင်းပပြုလုပ်တဲ့အခမ်းအနားပဲဖြစ်ပါတယ် အခမ်းအနားမှာတော့ Fame မှာတာဝန်ရှိလူကြီးများ ဟောပြောပို့ချကြမဲ့ပညာရှင်များဟောပြောပွဲကိုတက်ရောက်လာကြသောအပြည့်အစုံများနဲ့စီကားလျက်ရှိနေတာပဲဖြစ်ပါတယ်အခမ်းအနားစတင်ကြောင်းကျင်းပပြီးချိန်မှာတော့ဒီကနေ့အခမ်းအနားကိုဖြစ်မြောက်အောင်စီစဉ် ဒီကုလိုမျိုး seminar ပွဲအခမ်းအနားကျင်းပခြင်းနဲ့ပတ်သက်ပြီးမေးမြန်းမှုတွေကိုလည်းပြည့်ပြည့်စုံစုံဖြေကြားပေးခဲ့ပါတယ်ရှင်။ဒီနေ့မှာဆိုလို့ရှိရင်လည်းစီးပွားရေးနဲ့ပတ်သက်တဲ့ပညာရှင်များလာရောက်ဟောပြောတာဖြစ်တဲ့အတွက်ပေါ့နော်တက်ရောက်သူတွေအနေနဲ့ဘယ်လိုမျိုးအကျိုးကျေးဇူးတွေရရှိနိုင်မလဲဆိုတာလည်းသိပါရစေ။ โอเคရှင်เอ่อဘယ်လိုမျိုးအကျိုးကျေးဇူးတွေရနိုင်မလဲဆိုတော့ညီမဒီမှာလဲဆရာလေးယောက်ကိုဟိုဟာဖိတ်ကြားထားရဲ့ပေါ့เนาะအဲ့ဒီမှာပထမဆရာအနေနဲ့ဆရာဦးကျော်ကျော်လာကြတော့ဆရာရဲ့အတွေ့အကြုံတွေပြီးတော့လူငယ်တွေအတွက် ဒီနေ့ပြန်သွားရင်ဒီနေ့အပလိုင်းလုပ်ဖို့နာအတွက်ကိုကဆရာဂျစ်တွေအမြဲတမ်းပေးလိုက်နိုင်တယ်ပြီးတော့နေနေခါကျတော့ညီမចောင်းသားတွေပဲဖြစ်ဖြစ်ပြီးရင်အပြန်လာတက်တဲ့လူပဲဖြစ်ဖြစ်ပေါ့เนาะပြန်ရောက်သွားတဲ့ခါကျရင်အပလိုင်းလုပ်ဖို့ဟာလေးတွေပါသူတို့ရောက်ပါမယ်လို့ထင်နေရှင့်ပြီးရင်နောက်ဆရာနေရောက်ကကျတော့လည်းလူငယ်တွေလည်းဖြစ်တယ်ပြီးသွားတဲ့ခါကျရင်လက်ရှိမှာလည်းအောင်မြင်န
ဟုတ်ကဲ့ညီမလေးအမားတို့ဒီမှာကြာတော့ဒီပါတ်မန့်ကတုံးခုခွဲထားတယ်လိုကယ်အကျူကေးရှင်းရဲ့ထရိနီရဲ့ပြီးရင်အင်တာနက်ရှင်နယ်ကွန်ဆัลတန်စီရဲ့ဆာဗစ်စစ်ပေါ့နော်အဲဒီမှာလိုကယ်အကျူကေးရှင်းအနေနဲ့အားကြတော့ညီမတို့ယူခေမှာရှိတဲ့ ဒီတော့ကွန်ဆัลတန်စီရဲ့ဆာဗစ်စစ်ကတော့နိုင်ငံခြားအကြောင်းသားတက်ရှင်နဲ့အကြောင်းသားတွေကိုညီမတို့နေနဲ့1 time service အနေနဲ့ပေါ့နော်အစအဆုံးကလေးတွေအစဉ်ပြေအောင်အကောင်းဆုံးလုပ်ပေးရခြင်းပါဟုတ်ကဲ့ပါဒါဆိုရင်နောက်ထပ် အဲ့နာမှာတော့ဟောပြောမှုကိုစတင်ခဲ့ရရှေးဦးစွာဆရာဦးကျော်ကျော်လိုင်းစမတ်မှာအောင်မြင်သောစီးပွားရေးတစ်ခုတည်ဆောက်ရန်လိုအပ်သောအကြောင်းအရာများနဲ့ပတ်သက်ပြီးဟောပြောပေးခဲ့ပါတယ်ဒီနေ့မှာလူငယ်အနေနဲ့ပေါ့နော်ဒါပညာဘက်မှာဆိုလို့ရှိရင်အရင်ကကြိုးစားလာကြတယ်ဒါအပြင်ဒီအလုပ်လုပ်ဖို့အတွက်ကိုလမ်းနည်းလောက်တာဘယ်လောက်ထိအရေးပါလဲဆိုတာကိုဆရာအနေနဲ့ပြောပြပေးပါအောင်ရှင်ဟုတ
ဒီတင်ကြားခြင်းဆိုတာဟာ certificate ယူဒီယူနဲ့မလုံလောက်ပါဘူးเนาะတင်ကြားခြင်းဆိုတာနေ့စဉ်လောက်ရမယ်လို့ဖြစ်တယ်အဲအစိုးဆုံးပြောရမှာဆိုသိတဲ့အထိလောက်ရမယ်လို့ဖြစ်ပါတယ်เนาะနေ့စဉ်တင်ကြားနေဖို့အရေးကြီးပါတယ်နေ့စဉ်တင်ကြားခြင်းနဲ့စိတ်ရှိအောင်မွေးမြူဖို့လိုသလိုနေ့စဉ်တင်ကြားတဲ့အလေးချင်းကိုလည်းကိုယ့်ကိုပြုစုပြောင်းအောင်လိုပါတယ်
สิว่าให้ตะคู่ซะเต็มแล้วดูดาหมดด้วยอึดจ่องเพียงบะลุอยาริยะคีย์พอยต์อเนเนี่ยหลุดอ่ะแล้วสว่าแล้วเปียๆไปวางရှင်เอ่อကျွန်တော်တို့ပေါ့เนาะဒီကျွန်တော်တို့ဒီ လုံးဟာတစ်ခုအောင်မြင်ဖို့ဆိုတာကျွန်တော်တို့ကဘာလုပ်ငန်းမဲ့လုပ်လို့ကျွန်တော်လူတွေနဲ့လုပ်ရတာဖြစ်ပါတယ်လူတွေရဲ့သဘောတဘာဝကိုနားလည်ဖို့လိုတယ်လူတွေပေါ်မှာချစ်တဲ့စိတ်မေတ္တာထားနိုင်တဲ့စိတ်ရှိဖို့လိုတယ်เนาะငါစီးပွားရှာတဲ့အခါမှာတရားတော်နည်းနဲ့ရှာမယ်တရားတော်နည်းရဲ့ရှာတယ်ဆိုတာအစေးရောက်နိုင်တရားတော်နည်းဖြစ်တာမဟုတ်ဘူးလေကိုကလူတွေကိုထိခိုက်မဲ့အလုပ်ကိုမလုပ်
Salabi, creating products and values at Jiangyane Patabi, Union Trust Securities Ma, Sia Uang Teng Chonga, Taya Hobyogebi, Lunge Mianta Didine Jiangya Miago, Shakulobe, Mimiamuani Tassin, Miawe Big Barishin. ဒီစီးပွားရေးတစ်ခုစတင်မယ်လို့ငယ်တယောက်တော့ပေါ့เนาะအတေကစိန်ခေါ်မှုရဘလို့အကြောင်းအရာဖြစ်နိုင်လဲဆိုတာလည်းသိပါစေပြောမယ်ဆိုရှင်စိန်ခေါ်မှုရတော့နေရာတကာမှာရှိတာပါပဲเนาะ business တို့ချပြခဲ့ပါတယ်စီးပွားရေးတစ်ခုလောက်ဆောင်တဲ့အခါမှာ experience ဆိုတာဒါစူးစားပြီးတော့မှယူလို့ရပေမဲ့ပေါ့เนาะ creativity ရရှိဖို့အတွက်ကိုဘယ်လိုမျိုးပြုလုပ်ရလဲဆိုတာလည်းပြပြပေးပါအောင်ရှင်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ပြောမယ်ဆိုတော့ practice လေးတစ်ခုပါပဲအဲ့တော့လူငယ်ရလောဆယ်မှာပေါ့เนาะဘာလုပ်တတ်တယ်ဆိုတော့ကိုယ့်ဘာတကူအဲမအသက်ဆန်းလေးတွေကိုကျွန်တော်စဉ်းစားတတ်တယ်ပေါ့เนาะဒီတွေးရဆိုတာတပြောင်းမပေးစရာမလိုဘူးအဲ့တော့ကျွန်တော်ရသလောက်တာတွေးပြီးသွားပြီဆိုရှင်လည်းဘာပဲပြောဟို ครีเอทีฟิตี้ဒီဗလော့ပ်မန့်တွေမလုပ်ဘူးဆိုလို့ရှင်တော့ကျွန်တော်ဘယ်လောက်ပဲကုမ္ပဏီတစ်ခုကြီးထွားအောင်ပဲလုပ်ချင်လုပ်ချင်ကြီးထွားဖို့ဆိုရတာတော်တော်လေးအခက်အခဲရှိပါလိမ့်မယ်ဟုတ်ကဲ့ပါရှင်အခုလို့ဖြစ်ကြပြရဲကျေးဇူးတင်ပါတယ်ဆရာဟုတ်ကျွန်တော်ကျေးဇူးတင်ပါတယ်ခင်ဗျာ Salabi Fema Senior Lecturer Sia U Jewe Lin Heima Hopyo Bo Cha Khe Ba Re Digini Hopyo Wen Ma Nao Song Hopyo Du Du A Ni Ne Myanmar Slant Institute Ma CEO and Founder Sia Lin Tai Nyut Myanmar Mi Ma Hopyo Swin Ni Bi Khe Bi Sai Paw Win Sa Swa Ne Na Sin Khe Ja De Pyaritat Mya Ko Le Shakhu Lo Be Myin Twei Ja Ya Ma Phit Ba Re Shin အဲ့ဒီနောက်မှာတော့ဟောပြောပို့ချပေးတဲ့ဆရာများနဲ့ကုညီဆောင်ရွက်ပေးကြသောကျောင်းသားကျောင်းသူများယနေ့ပွဲခမ်းနာအတွက် main sponsor အဖြစ်ဆောင်ရွက်ပေးခဲ့တဲ့ Grand Royal တို့ကို Fame တာဝန်ရှိသူကကျေးဇူးတင်စကားကိုပြောကြားပေးခဲ့ပြီးအမှတ်တရလက်ဆောင်များကိုပေးရခြင်းမြင်ခဲ့ပါတယ် How to build a successful business seminar kanago pritham mya bahujuta do bwa se bu atwa yangon myin kwin che sis sin ga ni tin set pi ga da be phit par de tissu a pi ga ja de pritham mya a long le di ga ni ma pyo shwin pwe ni go pai san se bu su taw pi yin ne di ga ni sis sin go yan na chin ma de shin